ARD တိုင်းကြံခင်းမြို့နယ်တဲကအကောက်တောင်ဂောဘကဖွဲကနေစရာနဲ့စားတောက်ဖို့အတွက်အခမဲ့စီစဉ်ထားသလိုဈေးဆိုင်ကန်းတွေလည်းအရင်ထက်ပိုများလာပါတယ်ဒီသတင်းကိုတော့ဥကိုကိုကြည်ပေးပို့ထားတာပါခင်ဗျာပြည်တွင်းပြည်ပခီးသွားဖျားဖူးတွေပုံပုံများပြားလာတဲ့အကောက်တောင်မှာညာအိတ်လေးလာလို့တဲ့ခီးသွားတွေအတွက်အစင်ပြောင်းပြင်ဆင်ထားတယ်လို့တာဝန်ရှိသူတွေကပြောပါတယ်ကျွန်တော်တို့အကောက်တောင်ဟာကြားရတယ်ပို့ပြီးတော့ရှိရမှာပါကျွန်တော်တို့အကောက်တောင်မှာလည်းလာပြီးတော့ဖျားဖူးမယ်ဆိုရင်ကျစားဖို့လဲဆရာတော်ကြီးကအခမဲ့နော်တတ်တတ်လို့ကို24နာရီကျွေးပါတယ်အိတ်ဖို့လဲအခမဲ့ပါရေချိုးဖို့လဲအခမဲ့ပါကျွန်တော်တို့တန့်စင်ကန်းအစားဘာတစ်ခုမှပေးစရာမလိုပါဘူးအခမဲ့ဖြစ်ပါတယ်ဒါပြင်ကျွန်တော်ဆက်လက်ဆောင်ရွက်နေတာကနိုင်ငံကဖျားဖူးဒီမှာဖျားဖူးတွေတက်ဖူးနိုင်မဲ့လေကလေးတွေဆောင်ရွက်ဖို့တွေလုပ်နေပါတယ်ဥပဝတိုက်ဆိုတာရှေးဟောင်းကမိုင်းဝင်တော်တော်ကိုပေါ့နော်လေးလာထိုက်တဲ့ဥပဝတိုက်တို့ရေတဘုံတို့ကိုလည်းကျွန်တော်တို့ကာလန်ဖောက်နေပါတယ်ဖောက်လဲဖောက်နေစေပါဘူးရန်နေရတဲ့ဘော်ကြီးတွေဆက်ဖောက်ကုန်လည်းလောက်ထားပါတယ်နောက်မြေကမ်းရှောင်မှာရိတ်သားတွေနားနေပြီးတော့တကယ်ပေါ့တော့တောင်အောက်တောင်ပေါ်ဒီလိုတွေအစားကျွန်တော်တို့လုပ်နေပါတယ်အကောက်တောင်ပေါ်မှာဖျားဖူးတွေလေးလာဖို့အတွက်ရှေးသမိုင်းဝင်နေရာတွေဖြစ်တဲ့ရွှေမြင်းတင်ဖျားဂျုံဂျုံကြရေတဘုံဥပဝတိုက်တူးခဲ့တဲ့နေရာညောင်ကိုပင်ခတ်တလောက်မခန်းတဲ့နတ်ရေကန်ငကားတွင်နောင်တော်ကြီးဖရားနဲ့နောင်တော်လေးဖရားတွေအပါအဝင်တောင်ကပရံမှာထုလုပ်ထားတဲ့ဗုဒ္ဓဆင်းရဲတော်တွေတည်ရှိနေပါတယ်။အရင်နှစ်ကခရီးသွားတွေနေပြီးဈေးဆိုင်တွေနေခဲ့ပေမဲ့အခုဖရားဖူးတွေခရီးသွားတွေများတာကြောင့်ဈေးဆိုင်တွေလည်းများပြားလာပြီးခရီးသွားတွေအတွက်ပုံမှန်အဆင်ပြေလာတယ်လို့ဈေးရောင်းသူတွေကပြောပါတယ်။မနေ့ကအဲ့ဒီသတင်းကြောနောက်ပိုင်းကဟိုအကြီးနေတယ်ရက်ဆက်ကိုလာတာဘယ်ကတော့ဆိုဝါဆိုတစ်ချိန်မှအဲ့ရပဲလူများများမြင်မှုတည်းတကူးလာမှဒုံလဘစီးရလူဒါတော့ပဲမြင်မှုတည်းကိုကတော့ပိတ်ရတို့ဘာတို့ဆိုပိုးများတော့ဒီကိုကတော့ဈေးဆိုင်နေများသွားပေါ့ငကတော့တယောက်ထက်ဆိုတော့ကိုတယောက်ထက်ပေါ့ဒါများလူကကိုရှူရောဝါတာပေါ့ကိုကတော့ဈေးဆိုင်နေများသွားတော့အဲများတော့ဟိုဝက်ဆာရဲ့လူတော့အဆင်ပြေသွားပေါ့ဟိုဟိုကွာကိုစားခြင်းနဲ့ဟာဝက်ဆာလို့အဆင်ပြေသွားတာပေါ့ငကတော့ကတော့ဒီသက်ဆိုင်နဲ့ဆိုတော့ဒီသက်ဆိုင်နဲ့မှရှိတဲ့ဟာပဲဝက်ဆာရတာပေါ့ okay okay ဒီအကောက်တောင်ကဗုဒ္ဓဆင်းသူတော်တွေကို2014ခုနှစ်အရင်ကနိုင်ငံသားခရီးသွားတွေကလာရောက်လေ့လာမှုများပြားပြီး2014ခုနှစ်နောက်ပိုင်းမှာတော့ပြည်တွင်းခရီးသွားတွေပုံပုံများပြားလာခဲ့ပါတယ်ကျွန်တော်ကိုကိုကြည်ပါခင်ဗျာ